အားလုံးမင်္ဂလာပါ history knowledge channel နဲ့ပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော် battery ရဲ့ series parallel ပေါ့နော် parallel နှစ်မျိုးကိုဘယ်လိုလုပ်လဲဆိုတာလေးကိုပြသပေးပါမှာပါ subscribe မလုပ်ရသေးတဲ့တကယ်ချင်းများ subscribe လုပ်ပြီးပေးနာ notify လေးကိုနှိပ်ပေးထားကြပါနော်ဒါမှအသစ်တွေတင်တိုင်းဘော်ဒါတို့ချက်ချင်းသိရမှာပေါ့နော် okay အရင်ဆုံးကျွန်တော်ပုံလေးတွေနဲ့ပေါ့နော်အရင်ဆုံးရှင်းပြကြပါမယ်ဒါကတော့battery ပုံစံပေါ့နော်ကျွန်တော်ဒီ camera ခံနေတဲ့အတွက်ကိုနည်းနည်းပုံလေးတွေဆွဲရတာစာလေးတွေရေးရတာပါလေအစင်မပြေမှုလေးတွေနည်းနည်းပါရှိပါတယ်လို့ဒါလေးကိုလည်းသိခံပေးကြပါလို့နော်ဒါ battery နှလုံးပေါ့နော်ကျွန်တော်ဘာကိုစားပြုပြီးပြလဲဆိုတော့ lithium ion battery ပေါ့နော်အဲ့ battery လေးတွေကိုဒါအခြေခံပြီးပြထားတာပေါ့နော်ဒါက battery နှလုံးနော်အပေါင်းဘက်ကအပူလေးနဲ့ကျွန်တော်သင်္ကေတလုပ်ပေးထားပါတယ်ဟုတ်ဒီနေရာမှာကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ parallel ဆက်မယ်ပေါ့နော် parallel ဆက်မယ်ဆိုတော့ဒီဘက်ကအပေါင်းငုတ်ကိုယူလာတယ်ဒီဘက်ကအပေါင်းငုတ်နဲ့တွားကြိုင်းလိုက်တယ် okay ဒါအပေါင်းငုတ်တစ်ငုတ်ပြီးပါပြီဒီအနှုတ်ငုတ်ကထွက်လာတဲ့ကျိုးလေးကိုလည်းဒီဘက်ကအနှုတ်နဲ့ကြိုင်းလိုက်တယ်ဒီချာလေးကြည့်ပြီပေါ့နော်ပုံလေးကကျွန်တော်ဆွဲတာဘေးတိုက်ကလေးဖြစ်သွားတော့လीဒါဆိုလို့ရှိရင်အပေါင်းအနှုတ်ပေါ့နော်ဒါ join ပြီးပါပြီ okay join ပြီးပါပြီဟဲ့ဆိုလို့ရှိရင်ဒီအပေါင်းနှစ်ခု join ထားတဲ့နေရာနေပြီးတော့တစားတက်တယ်အနှုတ်နှစ်ခုပေါ့နော် join ထားတဲ့နေရာနေပြီးတော့အစတစားတက်တယ်ပေါ့နော်ဒါတောင်းရနေပြီးကျွန်တော်ဖြည့်ယူလိုက်တာပါဒါ connection ပူးထားတာပေါ့နော်ပြတဲ့သဘောလေးပါဒီတော့ဒီဘက်ကအပေါင်းဖြစ်မယ်ဒီဘက်ကအနှုတ်ဖြစ်မယ်နှုတ်ကလေးနှစ်ငုံပါပေါ့နော် okay ဒါက 3.7 volt 1200 mAh battery နှလုံးဆိုကြပါစို့အဲ့တော့ဒီနှလုံးကို series တွဲလိုက်ပြီဟေးဆိုလို့sorry parallel တွဲလိုက်ပြီဟေးဆိုလို့ရှိရင်ကျွန်တော်တို့ကဘာပြန်ရမလဲဆိုတော့တစ်ချက်လောက်မှတ်ထားပေးပါ parallel တွဲပြီဟေးဆိုလို့ရှိရင်ကျွန်တော်တို့က mAh တိုးရမှာပေါ့နော် series တွဲရင်တော့ကျွန်တော်တို့ဘို့ပဲတက်တဲ့ mAh ကမတက်ဘူးပေါ့နော်ဒါဒီဘက်ကပေါင်းထားတဲ့ဟာ okay အဲ့ဒီတော့ကျွန်တော်တို့ဒီမှာဘို့ကတော့သူက parallel တွဲတဲ့အတွက်ကိုဘို့ကတော့ 3.7 volt ပဲအဲ့တော့အောက်က1200နှလုံးပေါင်းသွားတဲ့အတွက်ကို parallel ဖြစ်တဲ့အတွက်ကိုဒီကောင်က2400ဖြစ်သွားပြီ mAh အထိုးနည်းတူစွာပဲတစ်လုံးတွဲသွားလို့ရတယ်ဗောနော် okay ဒါပုံစံလေးကတိတ်မရှင်းဘူးထင်ပါဆိုလို့ဗောနော်ကျွန်တော်ပြီးသွားလို့ရှိရင်နောက်တစ်မျိုးနဲ့ထပ်ပြပြီဒါ1200နှလုံးမလို့ဗောနော် okay ဒါပုံလေးကိုဗောနော်ကျွန်တော်ဘေးတိုက်ကလေးဆွဲလေးကိုနည်းနည်းလေးတိုင်ပတ်သွားပါဗောနော်ဒါကိုကျွန်တော်အမြန်လေးတွေနဲ့ပြပေးထားပါတယ်အပေါင်းနှုတ်1200 okay ဒီမှာအပေါ်နဲ့အောက်နဲ့ဗောနော်အပေါင်းအနှုတ်ပေါင်းလိုက်တာဗောဟုတ်ပြီဒီမှာဆိုလို့ရှိရင် 3.7 2400 mAh နော်ဒါလောက်ဆိုရှင်းပါတယ်ဒါမသိသေးတဲ့လူများအတွက်ပေါ့နော်ကျွန်တော်ပြသနေခြင်းဖြစ်ပါတယ် okay ဒါ series တကယ်နှလုံးအခုကအလားတူတကယ်နှလုံးမယ် series တွဲမယ် series တွဲမယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကအပေါင်းစနော်အပေါင်းစနဲ့ဟိုဘက်ကအနှုတ်စနဲ့ပေါ့နော်ဒါဘက်ထရီလေးကိုပုံမှန်လေးပြပေးထားတဲ့အတွက်ကိုကျွန်တော်ကျိုးလေးကဒီဘက်ကအပေါင်းကနေဟိုဘက်ဘက်ထရီရဲ့အနှုတ်စကိုတွားတယ်နော်ဘလို့တော့ဗောနော်ဒီဘက်ဟိုဘက်ဘက်ထရီရဲ့အပေါင်းနဲ့ဒီဘက်ဘက်ထရီရဲ့အနှုတ်နဲ့လဲ join လို့ရဒါပေမဲ့ကျိုးကတကျိုးပဲဖြစ်မှာဒါဆိုလို့ရှိရင်လွတ်နေတာကဒီမှာအနှုတ်တကျိုးလွတ်မယ်ဒီမှာအပေါင်းတကြိုးလွတ်မယ် okay အစနစလွတ်တယ်ဗောနော်ဒါက series တွဲတယ်လို့ခေါ်တယ်ခင်ဗျအနှုတ်ဘက်ကကျိုးဆိုတော့ဒါအနှုတ်ဒီဘက်ကကျတော့ဒါအပေါင်းကနေပြီးတော့ထွက်လာတဲ့အတွက်ကိုဒီကောင်ကကျတော့အပေါင်းဟုတ်ကဲ့တင်ကြတာလေးရေးရတဲ့နေရာမှာကင်မရာလေးခံနေတော့ကျွန်တော်အစင်မပြေမှုလေးတွေရှိပါတယ်လို့နည်းနည်းသိခံပေးပါလို့အဲ့တော့ဒါ series တွဲတဲ့အတွက်ကိုဒီမှာ 3.7 volt နှလုံး series တွဲရင်သူက volt ပဲတက်တယ် ampere ကော mAh ပေါ့နော်မတက်ဘူးအဲ့အတွက်ကြောင့်မလို့ဒီ 3.7 volt နှလုံးကို series တွဲတယ်1200ပေါ့နော်1200 mAh နှလုံးကို series တွဲလိုက်ပြီ series တွဲလိုက်ပြီဟေ့ဆိုလို့ရှိရင်ဘာရမလဲရလက်ကိုတစ်ချက်လောက်ကြည့်ပေးပါနော် 7.4 volt ဟုတ်ပြီ 7.4 volt ဆိုတော့အောက်က
mAh ကကြတော့ဘယ်လောက်လဲ1200ပဲနော်1200 mAh ပဲသူက series တွေဘယ်နှလုံးတွဲသူကဘို့ပဲတက်သွားတယ် mAh ကမတက်ဘူး mAh တက်ချင်တယ်ဆိုလို့ရှိရင် series ကိုနှလုံးတွဲတယ်ပေါ့နော်1200နှလုံးကိုပယ်တယ်တွဲမယ် series တွဲမယ်ဆိုလို့ရှိရင်တော့သူက7.4ဖို့သူက2400တွေပါဖြစ်သွားမှာပေါ့နော်ပယ်တယ်ဥမာ series ပြန်တွဲရင်တော့ okay ဒါကတော့တခဲလေးနဲ့ကျွန်တော်ပြပြတာပေါ့နော်ဒါဒီတခဲတွေက 3.7 ဖို့1200 mAh တွေပေါ့နော်ဒါတခဲလေးတွေကိုကျွန်တော်ခဲစော်လေးဖြုတ်လေးနဲ့ကျွန်တော်လှုပ်လို့ရှိရင်ဒီတခဲလေးတွေကအရန်ခဏလှုပ်လို့ရှိရင်ပူပြီးပျက်စီးမှာဆိုလို့ပေါ့နော်ကျွန်တော်တခဲလေးတွေကိုခဲစော်မပြတော့ပဲနဲ့ဒီစာရွက်ပုံမှာပုံချမ်းလေးနဲ့ပေါ့နော်ဆွဲပြီးသွားမှာဖြစ်ပါတယ်ဟုတ်ပြီအလားတူတခဲကျွန်တော်ဒီမှာလေးလုံးနဲ့ကျွန်တော်အဆင်ပြေအောင်ပေါ့နော်တစ်ခုပြီးတစ်ခုကျွန်တော်ပြပြီးသွားပါမယ်ဒါလည်း1200ပါပဲနော်သူကဘက်ထရီစီးရီးတွဲပယ်တယ်တွဲတဲ့နေရာမှာကျွန်တော်တို့ဘို့တူတာကတော့ဒီတက်ခဲအမျိုးအစားတူနေတာဘို့တူတယ်ပေါ့နော်ဒါပေမဲ့ mAh ကလည်းစကားပြောတယ်ခင်ဗျ mAh တူတဲ့ဘက်ထရီကိုပဲတွဲစေခြင်းနဲ့အသုံးပြုစေခြင်းနဲ့ပေါ့နော်စီးရီးပဲပယ်တယ်ပဲတွဲပေါ့နော်ဟုတ်ကဲ့အဲ့တော့ဒီမှာအပေါင်းလေးပါတယ်နော်ပထမဗီဒီယိုလေးမှာကျွန်တော်အပေါင်းနဲ့အနှုတ်နဲ့ဘယ်လိုခွဲလဲဆိုတဲ့ဟာလေးတွေကိုပေါ့နော်ဘူးမပါတဲ့တက်ခဲလေးကိုပြထားသလိုပဲဒီမှာအပေါင်းမှာဒီမှာအရစ်ကလေးပါတယ်လားကောင်းလေးမှာဒါအနှုတ်ပဲနော်ဒီကောင်လေးဒီတိုင်းပဲပေါင်းတဲ့အနှုတ်ပေါ့နော်โอเคအဲ့တော့တစ်ချက်ကြည့်ပြပါနော်ကျွန်တော်ကင်မရာအဆင်မပြေမှုလေးလည်းရှိလို့အပေါင်းနဲ့အနှုတ်ကိုဒီမှာစုံထားလိုက်တယ်ဒီဘက်ကအပေါင်းနှစ်ဆကို join နဲ့အနှုတ်နှစ်ဆကို join နဲ့ထွက်လာတယ်အဲ့တော့ 3.7 volt 1200 mAh နှလုံးပေါင်းတယ်နော်ဒါကျိုးနဲ့ပေါင်းတဲ့သဘောလေးပေါ့နော်ကျွန်တော်ပြပေးထားတာပါโอเคအဲ့မှာ 3.7 volt ဒါကparallel တွဲတဲ့အတွက်ကိုသူက1200ရှိတယ်1200ပဲရှိတဲ့အတွက်ကို1200အပေါင်း1200 parallel ဆိုလို့ရှိရင်သူက mAh တက်တာဖြစ်တဲ့အတွက်2400 mAh okay အလားတူပဲဒီပုံစံအတိုင်းမှာကျွန်တော်တို့ထပ်ပြီးတော့ဗောနော်နောက်ထပ် battery တစ်လုံးထပ်တိုးမယ်ဗောနော်parallel ကိုကြတော့ battery တိုးရတာအဆင်ပြေတယ်ပုံထဲမှာပြရတာလည်းအဆင်ပြေတယ်နော် parallel တွဲမယ်ဆိုလို့ရှိရင်အပေါင်းအနှုတ်ပေါ့နော်ဒါဒီဘက်ကအပေါင်းလေးဒါနှုတ် okay အဲ့ဒီအတိုင်းကိုနော်ဒါနှလုံးတွဲထားတဲ့အတွက်2400ဟုတ်ပြီကျွန်တော်3လုံးတွဲလိုက်မယ်3လုံးလည်းဒီဘက်ကအပေါင်းမှာပဲထပ်တွဲတယ်ဒီဘက်ကလည်းအနှုတ်မှာပဲထပ်တွဲလိုက်ပူလိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင်သူကနောက်ထပ်တစ်လုံးထပ်တိုးသွားတဲ့အတွက်ကိုဘိုးကမတက်လာဘူးနော်ဒါ parallel ဖြစ်တဲ့အတွက်ဘိုးမတက်လာဘူးသူကmAh ပဲတက်သွားမယ် mAh ကဘယ်လောက်ဖြစ်သွားမလဲဆိုတော့3600ဖြစ်သွားမယ်ဒီ2400ကမဟုတ်တော့ဘူး3လုံးဖြစ်သွားတဲ့အတွက်ကိုသူ့ရဲ့ mAh က3600 mAh အလားတူပဲကိုကဘယ်နှလုံးတိုးပေါ့နော်ဒါတိုးသွားပြီဟေးဆိုလို့ရှိရင်ဘယ်လိုကောင်းလဲဆိုတော့ဘိုးကမတက်လာဘူး၄လုံးတိုးရင်လည်းအဲ့တိုင်းပဲ၄လုံးတိုးပြီဟေးဆိုလို့ရှိရင်လည်းထပ်တွဲမယ်နော်၄လုံးတိုးသွားပြီဟေးဆိုလို့ရှိရင်သူကဘယ်လောက်ဖြစ်သွားမလဲ3600နေပြီးတော့နောက်ထပ်1200ပေါင်းလိုက်လို့ရှိရင်4800နော်အဲ့လိုလေးပေါ့နော်ဒါတချို့က series နဲ့ပယ်တယ်ပေါ့နော်တက်ခဲတွေဘယ်လိုတွဲရလဲပေါ့နော်တက်ခဲနှလုံးဘယ်လိုတွဲရလဲဆိုတဲ့ဟာတွေမင်းနေလို့လေတချို့အတွဲမတက်လို့ရှိရင်ပြဿနာတက်မှာဆိုလို့ပေါ့နော်တစ်ခုချုပ်ရင်းသွားမယ်ကိုသုံးတဲ့ပစ္စည်းလေးတွေမှားသွားမှာပေါ့နော်လောင်သွားနိုင်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ပြပေးတာပါဒါ3600ကနေပြီးတော့အခုဆိုလို့ရှိရင်၄လုံးဖြစ်သွားပြီ၄လုံးဖြစ်သွားတဲ့အတွက်ကိုသူက4800ဖြစ်သွားပြီ mAh ဒီနေရာမှာတစ်ခုပြောချင်တာကသူ mAh တွေတိုးသွားလို့ရှိရင်အားသွင်းရတာလဲကြာသွားမယ်3ချိန်ကြတော့လဲကြာသုံးလို့ရမှာပေါ့နော်โอเคဒါကတော့ series line ကိုကျွန်တော်ပြပေးမှာပါနည်းနည်းလေးလိမ့်နေလို့ပြ series တွဲဖို့အတွက်ကိုကျွန်တော်ဒီမှာလက်ခဲနှလုံးကိုအပေါင်းအနှုတ်တွဲပေးထားလို့ရှိရင်ကျွန်တော်တိတ်အဆင်မပြေနိုင်ဘူးဗျဘာဖြစ်လို့လဲဆိုတော့ဒီဘက်အပေါင်းကနေဟိုဘက်အနှုတ်ကိုသွားရမှာဆိုတော့လေကျွန်တော်ကျိုးနဲ့မဟုတ်ဘဲနဲ့ကျွန်တော်ခဲနဲ့ဆွဲပြတဲ့အတွက်ကိုလေဒါအဆင်မပြေနိုင်လို့လေကျွန်တော်ဒီဇိုင်းကိုပေါ့နော်သူ့ရဲ့ series ပုံစံအပြင်မှာဘယ်လိုတွဲလဲတွဲတဲ့ပုံစံအမှန်လေးပေါ့တွဲတဲ့ပုံစံအမှန်လေးတိုင်းပဲကျွန်တော်တစ်ချက်ပုံစံပြပေးသွားပါမယ်ခင်ဗျဒါကတော့ပါလဲဆိုတော့ဒီမှာအပေါင်းအနှုတ်ကိုကျွန်တော်တို့ကဒါကိုအပေါင်းအနှုတ်ပြောင်းမြန်ပါနော်တစ်လုံးကအပေါင်းအနှုတ်နောက်တစ်လုံးကအပေါင်းအနှုတ်ပြောင်းမြန်ပါဒီဘက်အပေါင်းနဲ့ဟိုဘက်အနှုတ်
ဒါဆိုလို့ရှိရင်တော့ series ရဲ့သဘောတရားကိုသေချာသိရမှာပေါ့နော် okay ဒီဘက်မှာအပေါင်းအနှုတ်အပေါင်းအနှုတ်အပေါင်းလေးတွေကကျွန်တော်ရေးတာလေးရလေဟိုကင်မရာမကောင်းတဲ့အတွက်ကိုလေသိမမြင်ရလို့ရှိရင်သေချာလေးကြည့်ပြီးပါလို့ဘူးလေးတွေဟုတ်ပြီအဲ့တော့ဒီဘက်ကကျွန်တော်တို့အပေါင်းရှိမယ်ဒီဘက်ကအပေါင်းနဲ့နော်ဒီအောက်ဘက်ကတက်ခဲရဲ့အနှုတ်နဲ့ဟိုပေါင်းလိုက်မှာခင်ဗျ okay ကွန်မောင်းကျိုးကျိုးနဲ့ကွန်မောင်းပေါ့နော်ပေါင်းလိုက်ပြီခဲပဲစောစောပါပဲလို့ပေါ့နော်ကျိုးကျိုးတို့ပေါင်းလိုက်ပြီအဲ့တော့တစ်ဖက်တစ်ချက်စီမှာနှစ်စကြံမယ်ဒီမှာအနှုတ်ကြံမယ်နော်ဒါအနှုတ်တစ်စကြံမယ်ဒီကောင်ကနဲ့အပေါင်းတစ်စကြံမယ်ဟုတ်ပြီဒီအနှုတ်နဲ့အပေါင်းနဲ့နှစ်စထွက်လာပြီနော်ဒါဆိုလို့ရှိရင်ဒါက series ပေါ့နော် series တက်ခဲနှလုံးပေါ့ဒါ 2s ပဲတယ်လို့ခေါ်တယ်နော်သူ့ရဲ့ battery က 3.7 1200 mAh ဖြစ်တဲ့အတွက်ကိုဒီမှာတက်ခဲနှလုံးကို series တွဲလိုက်ပြီဟဲ့ဆိုလို့ရှိရင်သူကmAh ကတော့1200ပဲဒါပေမဲ့ဘိုးကတက်လာမယ်နော်ဒါ series တွဲလိုက်တဲ့အတွက်ကိုဘိုးက 7.4 volt ဖြစ်သွားလိမ့်မယ်နော်ဒါ series ဘယ်နှလုံးတွဲသွားလို့ရှိရင်သူကဘိုးပဲတက်သွားမယ် mAh ကမတက်လာဘူးပေါ့နော်โอเคဒီနေရာမှာပြရတာလေကျွန်တော်ဟိုဘောပင်လေးနဲ့ဆွဲမိတဲ့အတွက်ကိုနည်းနည်းလေးရှုပ်ထွေးတာလေးရှိမှာပြဒါလည်းနောက်တစ်လုံးကိုလည်းအခုနညာဘက်မှာအပေါင်းဖြစ်နေတယ်သူ့အပေါ်ကတွဲမဲ့ကောင်ဘယ်ဘက်အနှုတ်ဖြစ်နေတဲ့အတွက်ကိုကျွန်တော်ညာဘက်အပေါင်းနေရာကိုနောက်တက်ခဲတစ်လုံးထည့်မယ်ဟေ့ဆိုလို့ရှိရင်ညာဘက်အနှုတ်ပေါ့နော်ဘယ်ဘက်အပေါင်းအရေးကလေးကိုသိချာကြည့်ပါခင်ဗျဒီပုံစံလေးကျွန်တော်တို့ထားမယ်ဒါဆိုလို့ရှိရင်ဒီမှာဘယ်ဘက်ကအပေါင်းဖြစ်သွားတယ်နော်မြင်ရလားမသိဘူးခင်ဗျညာဘက်ကအနှုတ်โอเคနောက်ထပ် CD တစ်လုံးကိုထပ်ပြီးဘယ်လိုတွဲမလဲဆိုတော့ဒီကနေဒီလိုကြော်လို့မရအောင်เนาะအပေါင်းနဲ့အနှုတ်နဲ့တွားပြီးတော့ဒီလိုတွားပေါင်းလို့မရအောင်ဒါဆိုလို့ရှိရင်မှားသွားမှာပေါ့နော်အဲ့တော့ဒီမှာအပေါင်းဝင်နဲ့အနှုတ်ထွက်တယ်အပေါင်းဝင်နဲ့အနှုတ်ထွက်လာတယ်ဒီကနေပြီးတော့ဟိုဘက်ကဒီတစကိုဖျောက်ထားမှာပေါ့နော်ဒီတစကိုဖျောက်လိုက်မယ်ကျွန်တော်တို့ကဒီတစမဟုတ်တော့ဘဲနဲ့ဒီကနေလူပင်ယူတာပေါ့ဟိုဘက်အပေါင်းအနှုတ်ကနေအပေါင်းကိုသွားလိုက်တယ်โอเคအပေါင်းဝင်သွားပြီဆိုတော့ဟိုဘက်မှာဘာထွက်လာမလဲဆိုတော့ဒီကအပေါင်းဝင်သွားတယ်ဒီအစမပါဘူးပေါ့နော်ဒီအစမပါဘူးဒီကအပေါင်းဝင်သွားတယ်ဝင်သွားပြီးတော့လို့ရှိရင်ဒီအပေါင်းစားလည်းယူမယ်ဒီမှာအပေါင်းဝင်တယ်အနှုတ်ထွက်တယ်အပေါင်းဝင်တယ်โอเคဝင်သွားပြီဟဲ့ဆိုလို့ရှိရင်ဟိုဘက်အပေါ်မှာအနှုတ်ထွက်တဲ့တစနော်ဒီမှာအနှုတ်ထွက်မယ်ဒီအနှုတ်ထွက်တဲ့တစကိုတစ်ချက်ကြည့်ပြောခင်ဗျကျွန်တော်ကင်မရာနဲ့ကတ်နေတော့လေကျွန်တော်ဘောပင်နဲ့ဆွဲရတဲ့ဟာလေးတွေကတိတ်အစင်မပြေမှုလေးတွေရှိတယ်ဗျဟုတ်ပြီဒီကနေအပေါင်းစားထွက်လာတယ်ဗောနော်ဒီအပေါင်းစားနဲ့ဟိုဘက်အပေါ်3လုံးတွဲရဲ့အနှုတ်စားနဲ့နှစ်စားထွက်လာပြီโอเคဒါဆိုလို့ရှိရင် series 3လုံးတွဲလိုက်ပြီ3လုံးတွဲလိုက်ပြီ 3.7 volt နော်3လုံးတွဲလိုက်ပြီ3လုံးတွဲလိုက်ပြီဟဲ့ဆိုလို့ရှိရင်သူကဘာဖြစ်သွားမလဲဆိုတော့ 1200 mAh နော်1200 mAh 3လုံးတွဲလိုက်ပြီဟဲ့ဆိုရင် series ဖြစ်တဲ့အတွက်ကိုကျွန်တော်တို့က1200ကမတိုးသွားဘူးနော်1200ကမတိုးသွားဘူး1200ပဲ3လုံးတွဲလဲ series ဆိုလို့ရှိရင်1200ပဲ4လုံးတွဲလဲ1200ပဲ10လုံးတွဲလဲ1200ပဲနော် series မှန်ခဲ့ဒါပေမဲ့အဲ့မှာ volt တက်သွားမယ်ဆိုတော့ 3.7 volt ကိုကျွန်တော်တို့အခုန2နဲ့မြှောက်သွားတဲ့အတွက် 7.4 volt ရတယ်အခုဆိုလို့ရှိရင် 3.7 volt ကိုကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့3နဲ့မြှောက်ကြမယ်နော်ဒါ theory ပေါ့နော် series ရဲ့ theory မှာကြတော့ဒါကျွန်တော်တို့က volt ကိုပဲမြှောက်သွားနော် parallel မှာကြတော့ကျွန်တော်တို့က ampere ခေါ် mAh ကိုမြှောက်သွားရမယ်နော် 3.7 မြောက် to 7.4 okay ဒါကနှလုံးတွဲတော့အားလေနော်အခုက1 2 3 3လုံးဖြစ်နေတယ်3လုံးဖြစ်နေတဲ့အတွက်ကို3လုံးဆိုလို့ရှိရင်ကျွန်တော်တို့က 3.7 volt မြောက်3နော် okay အဲကျွန်တော်တို့က3ဟောပါနော်ဟို3လုံးဖြစ်တဲ့အတွက်ကို3 4လုံးဖြစ်တဲ့ဟေးဆိုလို့ရှိရင်4နဲ့မြောက်ပေါ့ဗျာဒါလောက်ကတော့သိပါတယ်တော်တော်များများတော့သိလောက်မယ်လို့ထင်ပါတယ် 11.1 volt ဒါကကျွန်တော် 3.7 volt သူ့ရဲ့ battery ရဲ့ထွက်တဲ့ battery မှာရေးထားတဲ့3. ဟိုပါပေါ့နော်
7 volt နဲ့ပဲကျွန်တော်တွတ်ပြီးတော့ပေးနေရပါတော့အမှန်မှန်ဆိုလို့ရှိရင်ဒီ battery တွေမှာဒီချက်ချင်းပြည့်တယ်ဟေ့ဆိုလို့ရှိရင် तू က 4.1 4.2 လောက်ရှိတယ်ဗျโอเคကျွန်တော်တို့12 volt တွဲမယ်ဟေ့ဆိုလို့ရှိရင်ဒီလိုဟာ3လုံးတွဲလိုက်လို့ရှိရင်ရပြီပေါ့နော်ထားပါတော့4 volt ပဲထားတော့4 3လီဆို12ပေါ့နော်mAh ကတော့1200ပဲနော်ဒီလောက်ဆိုလို့ရှိရင်ရှင်းမယ်လို့ထင်ပါတယ်နောက်ထပ် CD တွေထပ်တွဲသွားလို့ရတယ်ဒါပေမဲ့ဒီမှာဘောပင်နဲ့ရေးထားတဲ့အတွက်ကိုကျွန်တော်ဖြတ်ပြီးတော့ပြန်ပြဖို့အဆင်မပြေဘူးလူကြီးမြတ်တို့လည်းရှုပ်သွားမယ်အဲ့အတွက်ကြောင့်မလို့ကျွန်တော်မပြပြီးတော့ဘူးโอเคဒါဒီလောက်ဆိုတော့ပေါက်မှာပါဒါကတော့ကျွန်တော်12ဖို့ပေါ့နော် 14AH ဘက်ထရီနှလုံးပေါ့နော်ကိုစားပြုပြီးတော့ကျွန်တော်ပုံစံပြထားပါနော်ဒါဆိုလို့ရှိရင်ကျွန်တော်ပယ်တယ်တွဲမယ်ပေါ့ဒါပယ်တယ်တွဲလိုက်ပြီးဟေးဆိုလို့ရှိရင်နော်ဒီကောင်12ဖို့ 28AH ထွက်လာမယ်ဟုတ်ပြီ12ဖို့ဘက်ထရီနှလုံးကိုကျွန်တော် CD တွဲမယ်ပေါ့နော်စပိန်နေမှာတွဲသလို CD တွဲမယ်12ဖို့ 14AH နှလုံးကို CD တွဲလိုက်ပြီးဟေးဆိုလို့ရှိရင်သူကဘာထွက်လာမလဲဆိုတော့ကျွန်တော်တို့24ဖို့နော် 14AH ပဲထွက်လာမှာပေါ့နော်ဒါဒီသင်္ကေတလေးတွေကိုသိအောင်လို့ပေါ့နော်ဒါကျွန်တော်ပုံစံလေးနဲ့ပေါ့နော်ရှင်းပြပေးတာပေါ့နော်အလားတူပဲသူကဘို့နဲ့ ampere နဲ့မှာကျွန်တော်တို့ parallel ဆိုလို့ရှိရင်သူကဘို့မတက်လာဘူး ampere တက်လာတယ် AH တက်လာတယ် mAh တက်လာတယ်ပေါ့နော်series ဆိုလို့ရှိရင်เนาะသူက ampere မတက်ဘူး AH မတက်ဘူးပေါ့နော်သူက series ဆိုရင်ဒါပယ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လောက်ပဲတက် mAh ပဲတက်လာမယ် series ဆိုလို့ရှိရင်เนาะဘို့ပဲတက်လာမယ်ဟုတ်ကဲ့ဒီလောက်ဆိုလို့ရှိရင်ရှင်းမယ်လို့ထင်ပါတယ်မသိတာလေးရှိလို့ရှိရင်လည်းကျွန်တော် comment လေးမှာမေးခဲ့လို့ရပါတယ်လို့အမှားများရှိရင်လည်းခွင့်လွှတ်ပေးကြပါလို့ဒါမသိသေးသူတွေအတွက်ကျွန်တော်ပြပေးထားတာပါလို့အားလုံးအဆင်ပြေကြပါစေလို့ဟုတ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ကြသေးတဲ့တငယ်ချင်းများရှိလို့ရှိရင်လည်း subscribe ကလေးတွေလုပ်ခဲ့ကြပါဦးလို့ဒီနာ notification bell လေးကိုလည်းနှိပ်ပေးထားကြပါလို့ဗီဒီယိုအသစ်တွေတင်တိုင်းတငယ်ချင်းတို့အရင်ဆုံးသိရှိနိုင်အောင်လို့ပါလို့